င်ပွင့်နံအစီအစဉ်ကကြိုဆိုပါလိမ့်ရှင်။ပြည်သူတွေဘက်ကတင်ပြချင်တာတွေတောင်းဆိုချင်တာတွေမေးမြန်းချင်တာတွေကိုပြည်သူတွေရဲ့ကိုစားအစိုးရအပါအဝင်သက်ဆိုင်ရာအဖွဲ့အစည်းလူပုဂ္ဂိုလ်တွေကိုရင်ပွင့်နံအစီအစဉ်ကနေမေးမြန်းတင်ပြပေးသွားမှာဖြစ်ပါတယ်။ဒီတစ်ပတ်မှာတော့နိုဝင်ဘာ10ရက်နေ့မှာတနိုင်ငံလုံးပါတီစုံဒီမိုကရေစီအထွေထွေရွေးကောက်ပွဲကြီးကိုကျင်းပမှာဖြစ်ပါတယ်။ဒီရွေးကောက်ပွဲပြီးတက်လာမဲ့အစိုးရတဲ့အနေနဲ့သူတာဝန်ယူရမယ်9နှစ်သက်တမ်းတွင်ပြည်သူတွေဘက်ကဘာတွေလှုံ့ဆော်စေခြင်းတလဲ။အထူးသဖြင့်ဒီကိုဗစ်ရောဂါဒုတိယလိုင်းကိုအဓိကရင်ဆိုင်နေရတဲ့ရန်ကုန်မြို့ဟာဆိုရင်တနိုင်ငံလုံးမှာကိုရိုနာဗိုင်းရပ်စ်ကူးစက်မှုကိုအဆိုးအဝါးဆုံးခံစားနေရတာပါ။ကာယရောဂါကာလမှာစိတ်ယုံစိတ်ကမလုံလောက်မှု၊ကျန်းမာရေးဝန်ထမ်းအခက်အခဲလို့ကျမရဲ့ခန္ဓာမှာကြီးမားတဲ့စိန်ခေါ်မှုတွေရှိနေတာဖြစ်ပါတယ်။ယောဂထိန်းချုပ်ရေးကာလအိမ်မှာပဲနေကြဖို့ညွှန်ကြားချက်ကြောင့်အခြေခံလူဒန်းစားတွေရဲ့နေ့စဉ်စားဝတ်နေရေးအပြင်စီးပွားရေးပညာရေးမှာလည်းဗက်ပေါင်းစုံစိန်ခေါ်မှုတွေရှိနေတာပါ။ဒီလိုစိန်ခေါ်မှုတွေရှိနေတဲ့ရန်ကုန်မြို့နဲ့ပတ်သက်ပြီးတော့ရန်ကုန်အကယ်ဒမီအင်တာနက်ရှင်နယ်စကူးရဲ့မန်နေဂျင်းဒါရိုက်တာဒေါ်ယီယီတာကရေကောက်ပွဲပြီးတက်လာမယ်ဆိုရနောင်9နှစ်သက်တမ်းမှာပုံမရင်းနှီးမြှုပ်နှံစီစဉ်တာတော့ကျန်းမာရေးကဏ္ဍနဲ့ပညာရေးကဏ္ဍဖြစ်ပါတယ်။အဓိကကျန်းမာရေးပေါ့နော်။အဲစီးပွားရေးထက်ကျန်းမာရေးဘာလို့ပုံပြီးပြောရလဲဆိုရင်အခုကိုဗစ်ကာလမှာအများသိကြတဲ့အတိုင်းပဲကျန်းမာရေးထိခိုက်သွားပြီဆိုရင်စီးပွားရေးကိုလည်းဆိုးွားစွာလာရောက်ပြီးတော့ထိခိုက်စေတာအားလုံးသိပါတယ်။ကိုဗစ်ယောဂါကလည်းစီးချိုသွေးတိုးနှလုံးတီဗီစတဲ့ယောဂါကံရှိတဲ့လူတွေကိုပုံမပြီးတော့အပြည့်စီများစေတာပါ။မြန်မာနိုင်ငံမှာ2019ခုနှစ်စစ်တမ်းအရတီဗီယောဂာနဲ့တလောက်လုံးနှစ်ထောင်ကျော်လောက်တည်နေရဆိုတာကိုပြည်သူအများသိအောင်ပညာပေးနိုင်ရင်ကျကျပြည့်ပြည့်ပညာပေးနိုင်ရင်ပြည်သူတွေဟာပုံမူပြီးတော့ကိုယ်ကျမကြီးအတွက်ပုံမူပြီးတော့ဘယူဆိုင်လာလိမ့်မယ်လို့လည်းထင်ပါတယ်။နောက်တစ်ခုကဆရာဝန်များ၊ကုနာပြုများ၊ကုနာပြုအကူတွေကိုလည်းပို့ပြီးတော့များများပေါ်ထွက်လာရေးစီးရုံစီကံဆရာတွေကိုလည်းတိစားပလန်ချပြီးတော့ပို့ပြီးစနစ်ကြအောင်အစိုးရကဥဆောင်ပြီးတော့လုပ်ပေးစီရှင်ပါတယ်။ Technology ဘိုင်းနဲ့ပတ်သက်ပြီးတော့လည်းကျမကြီးဘိုင်းမှာရောပညာရေးဘိုင်းမှာရောကြည်ကြည်ပြည့်ပြည့်အသုံးပြုနိုင်အောင်အစိုးရကဥစည်းပြီးတော့ဥစည်းဥဆောင်ပြုပြီးတော့ဆောင်ရွက်ပေးစီစဉ်ပါတယ်။တခါပြည်တွင်းစစ်ဖြစ်နေတာနှစ်80ကျော်ကြာနေပြီဖြစ်တဲ့မြန်မာနိုင်ငံမှာငြိမ်းချမ်းရေးရဖို့ကတက်လာတဲ့အစိုးရတိုင်းရဲ့ရည်မှန်းချက်ပါ။ဒါပေမဲ့လည်းငြိမ်းချမ်းရေးအလန့်ဝင်းနေသေးတဲ့ရခိုင်ပြည်နယ်မှာတော့စစ်ပွဲတွေကြောင့်ထိခိုက်ဒေဆုံရသူတွေနဲ့ဒုက္ခသည်တွေနေစဉ်တိုးနေတာဖြစ်ပါတယ်။လက်ရှိစစ်တွေမျိုးအုတ်တလင်းကြောင်စစ်ဘေးဒုက္ခတဲ့စခန်းမှာခိုလုံနေတဲ့ချင်းပြည်နယ်ပလဝမြို့နယ်စိန်ညင်းဝရွာကမူလာဒန်းပြကျောင်းဆရာဥရွှေကျော်ဝင်းကတော့မကြခင်တက်လာမဲ့အစိုးရအနေနဲ့သူတို့လိုပြည်သူတွေရဲ့ခံစားချက်အတန်တွေကိုတေချာနားထောင်ပေးစေခြင်းနဲ့လို့တောင်းဆိုထားပါတယ်။ဟုတ်အခုလက်ရှိတက်နေတဲ့အစိုးရကိုလည်းကျွန်တော်တို့ကအားရကျင်နေမှုမရှိဘူး။လာမယ်အစိုးရလက်ထက်မှာတော့ဘလို့ကျွန်တော်တို့အတွက်ဘလို့ကောင်းနိုင်မလဲဆိုတာတော့ကျွန်တော်လည်းသိချင်တယ်ခင်ဗျာမပြောတတ်ဘူးအဲ့တော့ကျွန်တော်တို့ကတော့ဖြစ်နိုင်မယ်ဆိုရင်တော့ကျွန်တော်တို့ပြည်သူတွေကိုပြည်သူတွေရဲ့အသံကိုနားထောင်ပေးတဲ့ပြည်သူတွေရဲ့လူလားစစ်တွေကိုဖြစ်စေပေးတဲ့အစိုးရမျိုးဖြစ်စင်တော့ရန်ကုန်မြို့အလူတော်ပြည့်ကျောင်းတိုက်ကအလူတော်ပြည့်ဆရာတော်ကြီးရဲ့လက်ထောက်အရှင်ကုမာရကလည်းတက်လာမဲ့အစိုးရအနေနဲ့စစ်မှန်တဲ့ဖက်ဒရယ်ပြည်ထောင်စုကိုအကောင့်ထဲပေါ်တိဆောက်ဖို့တိုက်တွန်းထားပါတယ်။ဒီလိုရှိကျွန်တော်ပဲစူရနိုင်တယ်မလိုက်ဘူးဆိုတာကတော့အခုစဲအနေနဲ့ကတော့ဘောနော်ကမ္မမပီးချင်းဘူးလို့ဆိုရင်တော့ဘယ်သူပဲစောပဲတက်လာတက်လာတဲ့အပေါ်မှာဦးဇင်းတို့ဒီမဆိုင်ရအောင်ပါပဲဒီခုနဦးဇင်းပြောခဲ့တဲ့ချန်ပီနီရုတ်ကရင်ပီနီရုတ်မပီနီရုတ်ခိုင်ပီနီရုတ်ဟိုမပီနီရုတ်ဒီပီနီတွေမှာရှိတဲ့တော်လည်းရဲ့နိုင်ငံရေးပါတီရေးဒီပီနီတွေမှာတိုက်ပွဲတွေဖြစ်နေသမျှကပါပဲလို့ဒီကဲပြဿနာကိုရှင်းရမှာပဲအဲ့ဘူးတွေတက်လာတယ်လားဘာနာဒီပါကကျူလည်းအောင်ပါလို့ပြောတယ်ဗုဒ္ဓဘာသာနိုင်ငံမှာနေစဉ်တူလူတွေကိုတက်နေတာတော်လည်းကြော်ပြီအဲဒါတော့ဆုံးတော့မှာအဲ့တော့တနင်္ဂနွေနေ့ရှင်ရီဘုတ်တက်ကိုမြန်မာနိုင်ငံညချမ်းရေးနဲ့ညချမ်းရေးလမ်းစဉ်ကိုပြည်ထောင်စုစနစ်ကိုတည်ဆောက်နိုင်ပါစေလို့ခေါင်းဆောင်တွေကဦးစင်းနေနဲ့မြန်ဆုံးတည်ဆောက်ကြပါလို့ဦးစင်းနေနဲ့မိတ္တရက်ခဲ့ပါ
အခုလိုနေစဉ်လူမှုဘဝတွေမှာကြုံနေရတဲ့အခြေအနေလေးတွေကိုအစိုးရအပါဝင်သက်ဆိုင်ရာဖွဲ့စည်းလူပုဂ္ဂိုလ်တွေကိုမေးမြန်းတင်ပြခြင်းနဲ့ဆိုရင်ဖြင့်ဒီရင်ဖွင့်တဲ့အစီအစဉ်ကနေတဆင့်ပါဝင်လို့ရပါတယ်ရှင်။ရင်ဖွင့်တဲ့အစီအစဉ်အောက်ကကွန်မန့်ဆိုတဲ့နေရာမှာရေးခဲ့လို့ရပါတယ်။ရင်ဖွင့်တဲ့အစီအစဉ်ကအမြဲတမ်းကြိုဆိုနေပါတယ်ရှင်။